အားလုံးပဲမင်္ဂလာညချမ်းလေးပါရှင်ကျော်တဆေ channel မှာကြိုဆိုပါရစေဒီနေ့ညနေဆက်ပြီးဖို့အလဲဆလာတဲ့ဇာတ်လမ်းလေးကတော့တန်ပြားစိတ်ကြောင့်မိမဖြစ်သူကိုတတ်ခဲတဲ့သူဆိုတဲ့စိတ်ဝင်စားပွဲရာပရာလောကဇာတ်လမ်းလေးကိုပြင်ဆက်လုပ်ပေးသွားမှာပဲဖြစ်ပါရစေရှင်ဒီဇာတ်လမ်းလေးကိုမစတင်မီကျမတို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ရှင်ဇာတ်လမ်းလေးကဒီလိုပါရောနာဒိုသွင်းတဲ့ခေါင်းတိုက်ကိုဖီဘာကခွင့်မပြုဘူးတဲ့ပို့တော့ရအဲ့ဒါနဲ့အဲ့ဒီကူကဖာနယ်တဲ့ရဲ့ကိုဖြစ်သွားပြီဟာဒိုလေးကောင်းနဲ့ထိပါတယ်ကွာမထိဘူးပို့တော့ရအခုကန်တဲ့ဖော်လုံးတွေမှာအာယုံငယ်ချက်ပြားရီထဲထားတယ်မင်းတို့ခေဖော်လုံးပွဲကလည်းရှောင်းနေတာပဲအခန်းထဲကိုစိတ်ဝင်လာတယ်ဒိုဝင်မာလာနောက်မှာအေးတက်တွေနဲ့တူနေနေချင်းဆိုင်ခန်းစီမှာအချီအချာစကားသံတချို့ရောထွေးပါလာပါတယ်စကားသံတို့မှာအချာမဟုတ်ကာတာနိုင်ငံမှာကျင်းပတော့2022ခုနှစ်ကမ္ဘာဖလားဘောလုံးပြိုင်ပွဲမှာပြိုင်မဲ့ဥရုဂွေးအသင်းဘက်ကိုပေါ်တူဂီကွင်းလယ်လူဖာနန်ဒက်ဖြတ်တင်ပေးပို့လိုက်တဲ့ဘောလုံးနေမီဂျော်ကစားသမားစီယော်နာဒိုရဲ့ခေါင်းနဲ့မထီပဲတိုက်ရိုက်ဝင်သွားတာကြောင့်မို့ငင်းခေါင်နေကြတဲ့စကားသံတွေပဲဖြစ်ပါတယ်ထိုသံတွေကြောင့်ကျွန်တော်လန့်လို့လာခြင်းဖြစ်ပါတယ်ပြဲအိမ်မယ်လို့ကြိုးစားတော့လေအရာမထင်တော့ပါနည်းနည်းချင်းဆိုင်ခန်းစီမှာတားဖားရဲ့ဘောလုံးပွဲနဲ့ပတ်သက်တဲ့စူးစူးညံ့ညံ့စကားသံတွေဟာနောက်တစ်ခေါက်ပြန်အိမ်လို့လည်းမရအောင်ပဲကျွန်တော်အာယုံတွေကိုဖျက်ဆီးသွားခဲ့လေပြီဟုတ်ပါတယ်ကျွန်တော်နေထိုင်ရာတိုက်ခန်းကိုလွန်ခဲ့တဲ့ရက်နေ့ငယ်ကပြောင်းရွှေ့လာတဲ့မိသားစုဟာစကားပြောရင်ပဲညင်သာပြပြမှုမရှိကြပါတကယ်လောင်လောင်နဲ့ပြောဆိုတတ်သူတွေဖြစ်ပါတယ်မိသားစုလို့ဆိုတော့ညာလေသားမိသားဖားက၄ယောက်သာဖြစ်ပါတယ်၎င်းတို့ဟာတောကနေမြို့ကိုရောက်လာသူတွေဖြစ်တယ်။အိမ်တော်ဦးစီးယောက်ျားဖြစ်သူကကြောက်ပွဲစားတယောက်ဖြစ်တယ်။မန္တလေးကျောင်းဝိုင်းအတွင်းဘဝတို့မိတ်ဆွေတို့နဲ့ဆရာပါဝင်ထားတဲ့ကြောက်အောင်ရွေးအတန်အသင့်ချိန်နေလှလာခြင်းဖြစ်ပါတယ်။ဒါကြောင့်နေမရှိတဲ့အိမ်ကိုထားခဲ့ပြီးမြို့ပေါ်ကိုတိုက်ခန်းဝယ်ကပြောင်းရွှေ့လာကြခြင်းဖြစ်ပါတယ်။ထိုကဲသို့ဆိုင်ကိုလွတ်ချုံပေါ်ရောက်လာတဲ့မိသားစုဟာသူများရဲ့ဒေသကိုပြောင်းလာကြတော့လည်းပဲပုံမစင်ကိုရှိတယ်လို့သဘောမထားအယူမဆိုင်ကြပါ၎င်းတို့ဟာလူဦးရေ30ကျော်နေထိုင်တဲ့လေးထပ်တိုင်အဆောင်အတွင်သူတို့တမိသားစုတည်းရှိသလိုနေထိုင်ကြပြောဆိုတတ်ကြပါတယ်ထို့အပြင်၎င်းတို့ဟာစီးမဲ့ကံမဲ့ဗယံပဒာနေသူတွေဖြစ်ကြပါတယ်တိုက်ခန်းပေါ်တရားသည့်တိုင်၎င်းတို့မိသားစုတွေမှာပါလာတဲ့ကိုနှစ်ရွယ်ကလေးငယ်ဟာအတင်းစားမထုတ်ခုံတွေကိုလည်းတင်းမောက်ကလွှတ်ချခြင်းချပါတယ်ဖအေးဖြစ်သူမှလည်းကိုနှစ်တွေကိုလေကားတစ်ပေါ်ကိုထွေထုတ်တတ်ပါတယ်အမေဖြစ်သူကပိုဆိုးပါတယ်မိလာတဲ့ချိန်ငရုတ်သီးတွေကိုအချိန်မစီထလော်တတ်ပါတယ်ငရုတ်စုံကိုဒရုံဒုံထူရည်လဲထောင်းတတ်ပါသေးတယ်သားသမီးကိုဆုံးမရင်လဲရိုးရိုးမပြောဘေးခန်းတွေကိုပါဆောင်းသလိုမြောင်းသလိုပြောလိစီတယ်ဒါအပြင်တိုက်ခန်းတွေမှာရှိတဲ့အခြားသူတွေအစင်းတွေဝင်ထွက်ကိုလည်းစောင့်ကြည့်ကင်မရာပေါ်မှာဆက်စုပြီးညလုံးတောက်ထောက်ကြည့်နေလိစီတယ်အစိုးဆုံးကတော့၎င်းတို့မိသားစုတွေမှာကျွန်တော်နဲ့အတန်မတိမရင်အသက်23နှစ်အရွယ်ကရှိတဲ့ကောင်လေးပင်ဖြစ်ပါတယ်၎င်းဟာတိုက်ခန်းတွင်းမှာရှိတဲ့အခြားမိသားစုဝင်တွေရဲ့အပြုအယွင်းကလေးတွေနဲ့ရေရောက်ပြီးတဲ့မိမငယ်လေးတွေစားတဲ့ရေကောင်းမင်းကလေးတွေကိုလည်းပြိုတဲ့အိုတဲ့နားမလဲပဲမျိုးလုံးကြကြမတက်အာသာငငန်းကြည့်တတ်ပါတယ်၎င်းမင်းကလေးငယ်တွေရဲ့မိဘမောင်ွားတွေပါလျင်တော့မှဂယုမဆိုင်အပြောင်တည်တည်နဲ့တနာယူတဲ့လူငယ်ဖြစ်တယ်ကျွန်တော်အပါဝင်တိုက်ခန်းနေသူအလုံးဟာထိုလူငယ်ရဲ့ပုံစံကိုမကြိုက်နည်းနည်းယူမျိုးမို့စေးပေါ်ကြောဖက်ပင်မလို့အယောမဝင်ပဲနဲ့ခတနန်းသာမှန်တန်းနေလေးရှိကြတယ်။ကျွန်တော်တို့အားလုံးလည်းထိုကဲသို့နေရာဒီမှာအကြောင်းရှိပါတယ်။၎င်းမိသားစုဟာအတိတ်ဘဝပဲချီနေကြောင်းပတ်စံရှိတော်လဲအထက်ပါချင်းဆိုင်တွေရှိကြတာမို့လူနေမှုအစဉ်တန်းလဲအလွန်နေမကြသူတွေဖြစ်ကြပါတယ်။ဟီရီအော်တပါတရားလဲကင်းမဲ့ပြီးဇာရိတ်တရော်ရဲသူတွေဖြစ်ကြပါတယ်။ထိုများမကပဲကိုရမှာတော့ကြဖာသူများရရောက်ရင်တော့ကျမပေါ့ကွာဆိုတဲ့အကားကိုလဲကြောင်မြန်စောက်တို့ဖြစ်အောင်လို့နေထိုင်ကြသူတွေဖြစ်ပါတယ်။ဒါကြောင့်တိုက်ခန်းထဲမှာရှိတဲ့ကြံမိသားစုတွေဟာလည်းအလဲသာလို့သာတူတူနေကြတော့လေ။ထိုမိသားစုနဲ့ပတ်သက်ဆက်နယ်ခြင်းမရှိချောင်ကျင်ကြပါတယ်။ထိုကဲသို့လူအများနဲ့လက်လက်နဲ့မိသားစုဟာကန့်ဆိုးစွာနေပဲ။ဒီတဲ့တိုင်ရဲ့တတိယတန်းမှာရှိတဲ့ကျွန်တော်အခန်းထဲအနေချင်းဆိုင်ခန်းကိုဝယ်ယူပြီးတော့လာနေကြပါတယ်။ကျွန်တော်လည်းရုံးနိုင်နှစ်ပေါင်းမခွဲသေးပဲရောယူဝငရေကိုရောက်နေသည်နဲ့စိတ်မှာတော့မိကျန်းစားနဲ့ထိုးခံရသူလိုလိုနေ့စဉ်ရက်ဆက်ပူလောင်လွန်လျက်ရှိတယ်။အခုလေသူများတွေအိတ်လို့အိတ်နေမှမသိအ
อาบังเอ็นยินแต่เนี่ยยิ่งคงเบื่อส่วนนี้จะเป็นเนี่ยยิ่งมาบ้าบ้ากว่าตัวมีอะไรไอ้กองนี้จีมาตัวแกตัวไล่แกส่วนมาตีลาเรียนเด็กยิ่งใส่แข้งอาตาพะเจ้าน่ารู้เลยเสียเปียเลยเป็นเนี่ยยิ่งอยู่ไล่มีเดไอ้หน้ากามุ่งชงทาร์เรียวสังทุกจีก็มีหน้าบอกกันนี่เสียเปียไล่ไปสังกูเปียไล่ตาเนี่ยเป็นยังไงกูทุ่มเวลาเรียนยังได้ชัวร์แกน่าอยากเรียนเสียงพี่เนี่ยเปียร้อนนี่เดี๋ย ยินเขาเหยียดขวานเนี่ยยัดเท่าไรเด็ดเตอร์ไปมาจะน้องเมียลงในกูเพียงเงินเด็กเพื่อเพื่อเสียนาไปเอริเข้ามาเนี่ยก็ยิบจะขออันเนี่ยเลียสีเดจะน้องเมียลงในหอเลี้ยงในยูดีที่ได้ลายไปยังเสียตัวบาดอเดจะน้องเมียลงในกูอันนี้เปลี่ยนไม่บีขจจะแจ้งปุ่นตาลายไปเลยจะน้องเมียลงกูอันนี้เปลี่ยนไม่บีขจจะแจ้งปุ่นตาลายเดพี่เราเมียต้องตรงลิเจสได้แค่บีจะได้บอกไปกูเมียมองกูขาดใจเลยเด ขณะนั้นสีมาอ่อนไปเลยกันจีก็เลี้ยงยิ่งลายยาเลยขณะอ่อนไปนอนจีแล้วเธอเจียมีวงเสด็จอย่าอ่อนไปเลยกันฮะจะนี้ขึ้นมาเราเลี้ยงไม่เป็นจีพี่เนี่ยบีพี่ไปก่อนนี่เด็กกันจีด้วยยังสิจะส่งเวียนวันนี้เด็กสบายขึ้นนี่ก็เกลี้ยงไม่ไม่ได้เลยสิเด็กจะนอนสบายขึ้นนี่ก็จะลงบีเอาไว้กูแท้จีไรเด็กอยู่ที่ชั่วใจยังนี่ได้ใช้ยูมาดาวน์ในจีก็เป็นเพื่อนตาแล้วมีนี่ยาเลยจะนอนมีเงินเนี่ยมาชั่วมาดาวน์ในจีหาย
เราจีนี่เด็กจะน้องอายุนี่กูจะเซ็งดูเพื่อนสาวตัวเปลี่ยนเนี่ยนั่นเดี๋ยววีดีบาร์เลี้ยงไอ้เส้นนี่เด็กเห็นปะมาเปล่าเปล่าเนี่ยตอนเด็กเซ็งยูมาเหยียดดาวเนี่ยหล่ะเด็กมีเนี่ยไปแล้วจะน้องเนี่ยมีอะไรข้าร้ายสวยอยากการดูท่าด้านเนี่ยที่เราไม่เว้นเมียกูจะน้องเดียวเทียมยาดำโฮเดี๋ยวเมียเขียนเนี่ยดูดูเนี่ยมีเนี่ยจะพิบาร์เลยกูเดี๋ยวเมียเขียนมาบ้าเวเนี่ยจะน้องเดียวเทียดามีเนี่ยยาจีนพิเดเข้าบาร์เล
เอ้ยอยากคุยไอ้ดีลสุดตอนนี้เลยอาจารย์นี่ยามาดมเฮาตอนนั้นเราแค่เนี่ยก็เรียนมีบุคคลมาตัวไอ้นี่จริงพี่ป่าเลยเดี๋ยวเมียเขียนอันนี้เอ๋ต่อเลยอาณาจีเนี่ยมันก็เลยพี่ป่าเลยจะน้อยยังไม่เสียมจริงอามาตะคู่ก็ใช้เก่าบีนายยัดได้นายสกามาเปล่าหรอปะทีนี้เมียเนี่ยจะตาจีต่อเลยไปลงนี่เนี่ยมาชอบลงเมียปะทีนี้เลยช่วยใส่ดอกก้อนนี่เลยเชื่อสนิทกับเจ้าน้อยชอบยาป่าอุ้มเหรอน่าจะแค่นั้นกูบอกจะว่าเดี๋ยวเด
ไอ้หนอตะกาละไก่ปู่กูเล่บีอะแค้นนี่ก็ถั่วไล่เฉยมามีดาบะลุ้นน่ะเลยอะแค้นนี่ก็สร้างไปยินเนี่ยจนอ่อเปียวไล่เดจนอย่าสกาจังซอตะปัดกูพ้งแล่เปียวนี่เดเต็มแยกขึ้นหาอนาคตเล่จิบีญะสิเมญนาเป็ดตัวเลยไอ้หนอเต็มแยกขึ้นหาจนอบัดกูเล่จิบีตู้แล่แท้ก็ไก่ท้าเดพ้งกูจนอไม่มีเอาโลอนาคตพ้นไล่ไปเลยเปียซั้นเอาไม่บดุเนเปียวนี่อ่ะเลย เต็มยาเขียนนาโก้ขึ้นมาเมียชาวตัวไล่เดเต็มยาเขียนอาตุนาโก้จะนอนมาเมียเอาลูอนาโก้พลายไปเลยเปียเซงเอาไม่ไปดูเนี่ยเปียวนี่อะไรจะนอนเต็มยาเขียนนาโก้ขึ้นมาเมียชาวตัวไล่เดเต็มยาเขียนอาตุนาโก้จะนอนมาเมียเอาลูอนาโก้พลายไปเลยไปดูเนี่ยมาเมียวไปดูเนี่ยมาเมียวอะไรจะเซมิบอกมีนายอยู่ตายยิ่งพ่อพ่อเสียจำไม่ใช่บุจะนอนสู้เดียวเปียวนี่เต็มยาเขียนนาโก้ขึ้นไล่เดไอ้หนอเต็มยาเขียนเลือดเทียบพ่อโก้ลุยอยู่
ြေးသွားပြီးတကားကိုပိတ်ချလိုက်တော့တယ်။ပြလို့ငါပြောနေရလေ။ရေချိုးကန်းတကားကိုဒလဆက်ထူထောင်ရင်ကျွန်တော်အတင်းအောင်ပြောလိုက်တယ်။အထဲကတဲမြက်ခင်ရဲ့တုတ်ပြန်တဲ့ကိုလည်းလုံးဝမကြားရပါ။သူ့ကိုကြည့်ရသည်မှာဖုံးပြောထားတဲ့အချက်လက် call list တွေနဲ့ recording တွေကိုကျွန်တော်ကြည့်လို့မရအောင်လို့အသေးအတန်ဖြတ်နေပုံရပါတယ်။အေးမင်းဘလောက်ဖြတ်ဖြတ်ငါရအောင်ရှာပြမယ်။ငါပေါ်မျိုးမသားလို့ရင်မင်းနဲ့ငါတွေ့မယ်။ဘာတွေပြောနေရလဲ။ဘာမှမျိုးမသားမလုပ်ဘူး။ဘာမှလည်းမဖြစ်ဘူး။တဲမြက်ခင်ကအထက်ကအော်ပြောနေခြင်းဖြစ်ပါတယ်။အဲ့ဒါဆိုဘာလို့ရေချိုးကန်းနဲ့ဝင်ပြေးလဲ။ကျွန်တော်ကအန်ကျက်ရင်နဲ့မေးလိုက်တယ်။တဲမြက်ခင်စီကချက်ချင်းပြန်ပြေးတဲ့ကိုမကြားရပါ။နောက်ဖေးသားချင်လို့စက္ကန့်နည်းငယ်လောက်ကြာတော့မှတတော်ရင်နဲ့ခက်တိုတိုဖြေးတဲ့ကိုကြားလိုက်ရတယ်။ဘာရဲ့ဟာဟာနောက်ဖွေးသွားခြင်းလို့ဟုတ်လားညီမညာတတ်သေးပါဘူးတဲမြက်ခင်ဟာအေးပါငါအပြင်ကစောင့်နေတယ်မင်းခဏနေရင်ထွက်လာခဲ့ကြားရဲ့နော်တဲမြက်ခင်ရဲ့စကားကြောင့်ကျွန်တော်ဟားတိုက်ကရီမော့ပြစ်လိုက်တယ်အဲ့နောက်ကြွေပြားပြစ်ကထားတယ်ဒီဘော့ခုံဘော့ကိုတက်ခါထိုင်ချရင်
ยี่สุกันเองเอาทั้งหลายเมื่อเต็มยักษ์หิงโก้เสียสิและเสียเนสเอาในไล่ดอเลยทีนี้ดอมีเนี่ยงาด้วยจ้าพี่บอกว่ามีแมงเอาอย่างไรมล่ะงาเบมีที่สาพาวดากูย่างพอไหนมล่ะสุราทว่าตัวสาวเนี่ยยี่มาเลยจะเข่งงาเนี่ยมาดูทุกเพียบเพียงเล่นอะไรเต็มยักษ์หิงมาตีงาบ่อยอันนี้ทายตัวอะไรเบลเซอร์มูรีจะน่าดูเดี๋ยวมาโยเซ่ไปการกูพิจารณาในตัวเบซิซียี่ปอลาบาร์ดอเลยเต็มยักษ์หิงมูยาเป็นนี่ดากูตีท้ามีเดนนี่ก็ยันเนี่ยเชื่อใจแกกูจะใจเนี่ยใส่ยาลายเนี่ยเป็นพี่ปาร์เลยทว่าเนี่ยไม่ได้มีเดียเราก็ได้ก็จะน่าเล่ามาตัวยาวะนี่มันก็เอาหน้าจังคุยได้แบบอยู่ท่าเจมพี่ปาร์เลยท่าจังเต็มยักษ์หิงดีเลยตัวใหญ่เราก็คุยอยู่บีทอจะน่ากูพิจารณาสิเนี่ยแค่ปาร์เลยเต้ยเนี่ยแบบคุยอะไรกูเซ่ยันเนี่ยพี่สู้ลูกพี่วิ่งยาวไหมแซมยังไม่ปูเรกูเอ็ดตอนลูลีเนี่ยมาถูกไปยิ่งมาเต็มยักษ์หิงก็สู้ปาร์เลยตอนที่กูพัสกามาเปลี่ยนเป็นเจ้าเบ้แซมยังกูตั้งงบีรอตั้งนี่ไรเดสกาลีพาลีเปียวเบากูเซียนยังไม่นักขึ้นลงเลยสกามาเปียวนี่มึงก้าวหน้าแล้วมาเปลี่ยนไม่สิเปลี่ยนสามีรอใส่ตัวไหนดีเดนอ๋อเต็มยักษ์หิงแต่งาเปียวได้รอไหนมาเลยตัวใหญ่เลยแต่กูน่าท้าจียงมีเนี่ยใส่ตัวเปลี่ยนสีโบช่อนี่แม่เลยจะน้อยมีบ้างตัวต่อสกามาเปียวเจน่าพี่รามูอาจารย์ที่อย่างสามีรอไม่น่าเลยไรไปเลยฮู้มองไม่หนีเดี๋ยวอุ้มไปไล่งอตะคูเดี๋ยวกูวิญญาณทั่วแม่ยาทาได้เสียใช้ระดับโอ้ใช้แต่จีบมายี่ตัวนี้เนี่ยมาตั้งเอาแต่ทำเชียร์แต่เป็นเสียจีกูกูพิศลักษณ์จะนอนชาไล่ไปเฮ้ยเดี๋ยวจะนอนเมียลงอจีริฮะแต่เมียมีมาตะกองเย่เมียลงแกดูส่วนแรกอยู่เวลีเอซีเดี๋ยวเต็มยาเขียนเมียลงมีอาแทนเดินสองมาสี่เบ็ดได้แม่แม่เนี่ยสุขเนี่ยใจเอาตัวเลยพวกแกตัวจีไรเดี๋ยวจะนอนเมียลงดีฮะเลยแอนอบ้านตะกามีเย่เมียสองแกดูเบ้อาจารย์ต้องมากกว่ามาอยู่ไปดูตาเมียขัดแย้งเลยสิเด้แต่เมียเขียนเลยจะน้อยเมียลงอจีสุสุโกยิ้มสายเย่ลุถิมาเลยแต่สักแก่เสบงดบมียามาสิลาเลยเชิงขนาดเลยด้วยมาเบตู้ใหญ่เมียลากูพิจารณาชากาขังเอาตัวมาเลยทบิ้วมือหาจะจงตะคุจีเนี่ยจะแทงย่างในเจมิวมาแล้วได้ตู้ใหญ่เจมาพวกแกตัวแต่เมียเขียนเมียลงเดินลงเส้นเชนีโกยิ้มมีลายบีเดนเอาตอนเลยนักแข่งกูต้องยอมยาตาเปียวไล่มีเลยเอริกาไปดูเลยเบ็ดีมาโร่จะน่าแต่งงานจะไปพี่รอเลยมาไปดีดีข้ามาโร่จะน่ารู้เบ็ดเต็มยักษ์เลยใส่เสื้อบ่งมียาบ้าแต่ใครเปลี่ยนเนี่ยเปลี่ยนเพียวไปเลยตัวต่อเลยเบ็ดทุกแก่ตัวเปลี่ยนเพียวได้ตัวแต่หาไม่ติดมาตาตรงขานี่ไปทุกงานตาเพียวไหนติดทรายยังมีซาลูดีไงไม่มีสีเบ็ดยังใหญ่เลยสีบาร์เลยมันยานเองเอามันยานเองเต็มยักษ์เลยเทก้าใส่เมียบแกงโง่จะน่าใส่อยู่ไรบีเอาไว้ขบจะเป่าชาไรเดแจมี่กูขึ้นอะไรเดียวพี่ก็จะรีบบอกกูแซมยูอยู่ในการเปลี่ยนใจตลอดเลยแจมี่ขยันมีเรื่องนี้ฮะเลยยูจีนายเนี่ยพี่เป็นจังไว้เสียตัวไปเลยพี่รอทุ่มมีเรื่องนี้ในการมีอีกทีชัวร์ไอ้ยังบอกกันในกระเป๋ากูอยู่พี่เลยจะลาไปยิ่งเจ็บมือสีแดงจะน้อยเลยเยอะจังแจมี่ขยันกูช้าหลายชิ้นพี่ไปเลยแจมี่ขยันกูรักกูด้วยหรอมาจะน้อยเลยมาตาบีมันสิกาตีเลยไปดูการแต่ชิ้นไม่ได้พี่ตัวไปเลยสิ่งกูได้ไหนจงเทมีรอในเรื่องนี้กูสมัยพี่ไรยาตัวไหนอย่างเต็มยักษ์ขี่เป็นยี่ดีกาจีนเลี้ยงเป็นต้อนสันเนี่ยอายุเนี่ยมาปนิเซบาวันนี้สิ่งจังจะน้อยเป็นเรื่องเนี่ยมาในยี่ดีทุกการเซนทรัลจ้าลาวาเลยมีดีเลยเอริกาประตูเลยมีอะไรกูเซบีรอเลิกการเล่นได้หรอลี่แต่ยังเอาทัวร์บีรอเอาให้กับเจ้าบาร์เลยมาที่ผู้ไปกองเนี่ยมาเลยเล่นเซมไซบูแต่มันนั่นเราไม่เข้าด่าไปเสียเนี่ยไอ้แม่สิเนี่ยจะแอบพี่นาลีถ้ากูรำมันยินดีดูนะมีโอดีกับบอดี้ไล่ปูระอามีแน่นอนเต้เอาด้วยลูกดีกับเล็กเนี่ยเปลี่ยนตัวละเสมาเขาทำมันเปลี่ยนเต้เมียเข่งกังก็ขายเนี่ยเปลี่ยนไปเลยไอ้หนูตัวใหญ่ก็เนี่ยบอกกันทับีแค่เนี่ยก็ทัดตาบุพเพี้ยนไล่ไปเลยเบลเต้เนี่ยเบลทำลุเลยไม่ต้องรักกูเพี้ยนสิแม่เนี่ยช่างได้ไม่ตอนเนี่ยจะรอเต้เมียเข่งแล้วกูสวยท่าไล่ปีรอเดี๋ยวบอกกันหน่อยมั้ยสิโมต้าไล่เดย์ตัวต่อเลยเป็นไม่ยาวะเต็มยักษ์เข่งอาตุยเอเล็กกูสาวยงมีอาแค่ในงานนี้พี่เธอตัวไปเลยสิบเจ็ดปาร์เลยกว่าแต่หน้าด้านในขนาดขนาดไม่ยังไงทบิโรเอาพามาสมโยงลงนี่เดย์จะนอนเลยเป็นนี้เลยปาร์เลยเอาปาร์เลยเต็มยักษ์เข่งอาทบแก่ตัวเลยแล้วได้ตัวพี่ปาร์เลยแต่หน้ากูปุ่นเลยมาเปลี่ยนไปโอ้ได้ตัวพี่ปาร์เลยทบแก่ตัวตุงูได้จะนอนเอาชงไปยาราจีพี่ปาร์เลยกูเลยเบ้เอาเด้จะนอนช่วยอาบเอาไหม
No, so me ajak go khai me me cha lai de. Ai no akhan nei ga ni khat taw taw thwa la khe lai ba de. Tai khan phit ni da mo, ai khan nei ga thwa thwa chin ma be. Ai khan twin go dan yauk ba de. Ai khan nei go ji lai ya ma, tae myat khin ya sabae khaw wa ma lam mawk cha bi ngo ni ba de. Chin law le tae myat khin ye na go shao twa lai de. Chai tan chu wa le, tai khan twin ga khat taw taw thwa paw le ye chi de. Te, go taung ma ma de.ကျွန်တော်လည်းတဲမြခင်ရဲ့ဘေးနာကိုကပ်ပြီးခတ်တူတူနဲ့ပြောလိုက်တယ်။တဲမြခင်ကမှောက်ပြီးတော့ငိုနေမြဲပါ။နောက်တစ်ခါဒီလိုကိုမဆွဆဲတော့ပါဘူး။နော်တဲ။မငိုနဲ့တော့လေ။နော်လို့။တဲမြခင်လက်မောက်ခါငိုနေတဲ့စပွဲကုန်းကိုကြောမိပြီးကျွန်တော်လည်းခြေဆင်းနိုင်ချလိုက်တယ်။တဲမြခင်နဲ့ဘေးကျင်းနိုင်နေထိုင်မျိုးဖြစ်သွားတယ်။အဲ့ဒီခါမှာတဲမြခင်ကိုဆောင်းလှည့်ပြီးတော့ကြည့်လိုက်တယ်။ရောင်စစ်ခွေနေရာနဲ့မျက်နှာအခါငိုဆိုင်နေတာမို့တဲ့စက်နေရာမှာမျက်ရည်တွေကိုမြင်နေရတယ်။ငကိုကလေးကဝင်းဝနေတဲ့သားရည်မို့ထိုနေရာတော့မျက်ရည်တွေနဲ့ဆွဆွသွားရောပို့ပြီးတော့ဝင်းပန်လျက်ရှိပါတယ်။တဲမြတ်ခင်ခေါင်းကိုဖဖလေးကျွန်တော်ပုတ်လိုက်ပါတယ်။ဟင်းကလေးဆိုင်တန်တစ်ချက်ခက်ကြကြဲကြားလိုက်ရပါတယ်။အဲ့နောက်တဲမြတ်ခင်ရဲ့ခန္ဓာကိုယ်မှာမတိမတာလှုပ်ရမ်းသွားတယ်။ထိုကဲ့သို့ဖြစ်မှကျွန်တော်စိတ်ထဲလုံးကြီးတစ်ခုကြာသွားတော့တယ်။အတူတူနေလာတဲ့တန်ရုံးစီစိုးကသုံးနှစ်မကကြာခဲ့ပြီမို့ကျွန်တော်နဲ့တဲမြခင်တို့မှာတယောက်ရဲ့ထားကိုတယောက်သိနေကြပါပြီ။အခုလေတဲမြခင်စီကထွက်ခဲတော်လို့စာမှုကိုတွေ့လိုက်ရတာမို့ကျွန်တော်စိတ်မပူတော့ပါ။၎င်းပုံစံမျိုးဟာခဏတာအတွင်းမှာပဲကျွန်တော်ချောလို့ရထိုင်နေလှူစားခြင်းမျိုးဖြစ်ပါတယ်။ထိုအချိန်မှာပဲအခန်းတကားခေါင်းတန်တချို့ကထွက်ပေါ်လာပါတယ်။ကျွန်တော်အာယုံကအခန်းဝစီကိုရောက်သွားတော့တယ်။တဲမြခင်လည်းပဲတကားခေါင်းတန်ချောင်းခေါင်းထောင်ထားလာတယ်။ခဏတော့တဲတကားလက်ခေါင်းနေလို့ဘာသူလည်းမသိဘူး။မိသားစားရလာပို့တာများလားကျွန်တော်တဲမြခင်ကိုပြောပြီးတော့ထိုင်ရန်ကနေထားရလိုက်တယ်အိမ်တော်တကားစီရခက်သက်သက်သွားလိုက်ပါတယ်ကျွန်တော်တို့တိုက်ခန်းကိုဆောက်တဲ့ကန်ထရိုက်ကပဲခိုးရလားပိုင်ရှင်တွေကပဲခိုးရလားလို့မသိပါတကားပေါက်တွေမှာချောင်းသီးပေါက်ဆိုပြီးလုံးဝမရှိပါတိုက်ခန်းနေသူတွေဟာကို့ဘာသာကိုထွင်ပြီးတော့ဖောက်ကြရပါတယ်ကျွန်တော်ကအခန်းပိုင်မဟုတ်ပါအားနေသူသားဖြစ်ပါတယ်ဒါကြောင့်အတွင်အသားတကားကိုချောင်းသီးပေါက်မဖောက်ထားရသေးပါဖောက်ဖို့အတွက်လည်းအခန်းကိုဝယ်ယူထားတဲ့ပိုင်ရှင်ကခင်မြုပ်မယ်လို့မထင်ပါ။သို့တော့ကျွန်တော်ခန်းပါဝင်အခန်းအလုံးမှာတန်ပါကြတကားတစ်ခုချိပါသေးတယ်။လူဆိုင်သမားတွေကရုတ်တရက်ဝင်လို့မရအောင်ပဲစီမံထားခြင်းဖြစ်ပါတယ်။ဒါကြောင့်ဇုံတစ်ခုတော့အကြောင်းကြောင့်တကားကိုလာခောက်ရင်ဝိနေဆိုယုံများအနေငယ်များဟာဟာဖွင့်ချရပါတယ်။ကျွန်တော်ထံကိုလာတဲ့မိတ်ဆွေဆိုပါကအခန်းတကားကိုဖွင့်ပေးပြီးအစားအခန်းကိုလာသူဖြစ်ပါကလည်းတကားဖွင့်ပေးစရာမလိုဘဲနဲ့အထက်ကနေပြီးထိုသူသွားမဲ့သက်ဆိုင်ရာအခန်းကိုလမ်းညွှန်ပေးုံသားဖြစ်ပါတယ်။အခုလေတကားလာခောက်တာမို့အတွင်းတကားကိုဖွင့်စည်းလိုက်ခြင်းဖြစ်ပါတယ်။အပြေဘက်မှာရဲနေသူကိုကျွန်တော်မသိပါသစိမ့်တယောက်ဖြစ်နေပါတယ်။ဘာကိစ္စလဲ။အပောက်ဝမှာရဲနေတဲ့လူငယ်အားကျွန်တော်တခါမှမြင်ဘူးပါ။ပုံစံကကျွန်တော်ထက်ငယ်လားတနည်းနည်းလောက်သာရှိပါလိမ့်မယ်။ဇပင်ကိုကွက်ကွက်ခေစားနေတဲ့ခွဲစားနေတိုင်းထင်းနေအောင်ခွဲထားပါတယ်။မိသည့်ဇပင်ပုံစံမဲ့တော့ကျွန်တော်မပြောတတ်ပါ။သို့တော်ထိုလူငယ်ရဲ့ပုံစံနဲ့သမင်ပုံစံကအိုက်ဖက်မှုမရှိတာသိချပါတယ်။ဟိုလူငယ်ကကျွန်တော်ရဲ့မိကုံကိုချက်ချင်းမဖြစ်ပဲကျွန်တော်ပခုံးကိုကြော်ပြီးတော့အခန်းကိုလှမ်းကြည့်ပါတယ်။ကျွန်တော်လည်းလူငယ်ရဲ့ပုံစံကြောင့်အနောက်ကိုလှမ်းကြည့်လိုက်တယ်။ထိုင်ပြီးတော့ငူနေရကထထလာတဲ့တဲမြက်ခင်ကိုတွေးလိုက်ရတယ်။တဲမြက်ခင်ကခထိုအင်းချင်ကိုထမိန်နဲ့ဝှက်ထားရောမတက်ရပြီးချက်ချင်းဆိုသလိုအင်းချင်ကိုဆွဲဆက်နေတယ်။ထိုကဲသောလုံးနေရင်မှလည်းကျွန်တော်ဆီယာကိုလှမ်းကြည့်နေပြန်တယ်။မင်းကိုမင်းနေတာဘာကိစ္စရှိလို့လဲလို့ကျွန်တော်လူငယ်ဘက်ကိုပြန်လှည့်ကြည့်ပြီးတော့ချောင်းတစ်ချက်ဟန်ကပြောလိုက်ပါတယ်။ထိုအခါမှလူငယ်ဟာတဲမြခင်ကိုလှမ်းကြည့်နေရမှကျွန်တော်ကိုပြပြစလဲလှမ်းကြည့်ပြီးဟိုဟိုလေကျွန်တော်ဒီဘက်အခန်းကိုပြောင်းလာတဲ့လူတစ်ပါ။ပစ္စည်းတွေကညနေကားထဲမှာရောက်မှာအခုအခန်းထဲမှာတန်ရရမှာမလို့တူပါမလားဘူး။အဲ့ဒါတူနဲ့တန်များခဏလောက်ငှားလို့ရမလားမသိဘူး။အဲ့လိုပြောလိုက်ပြီးတော့အနေချင်းဆိုင်ခန်းကိုလက်ညှိုးထိုးပြပါတယ်။အဲ့ဒီခါမှကျွန်တော်လည်းလူငယ်ညွှန်များတဲ့မျက်နှာချင်းဆိုင်ခန်းကိုနှံကြည့်လိုက်မိပါတယ်။အခန်းတကာကတော့ပွင့်လျက်သားနေထားပါ။ရှိတယ်။မင်းဒီကနေခဏဆောင်။တော့လူငယ်ကိုခက်တတူပြန်ပြောလိုက်ပါတယ်။လူငယ်ကကျွန်တော်ကိုစူးစစိုက်ကြည့်နေပါတယ်။တခုခုလည်းမေးချင်နေပုံရပါတယ်။ကျွန်တော်ကတော့ဂရုမစိုက်ပါ။နှက်ထွက်ပြီးတော့မိဖို့ချောင်းလေးကိုဝင်လာခဲလိုက်ပါတယ်။အဲ့ဒါပါလေ။ဟိုတယောက်ကဒုနဲ့တန်ဆိုမိဖို့ချောင်းတင်းကိုရရောက်ချင်းပါပဲတဲမြခင်ကိုကျွန်တော်လှမ်းမေးလိုက်ပါတယ်တ
တမျက်ခင်ကသူနဲ့အရင်တန်းချိုးကိုခိုင်းထားရင်မှကျွန်တော်ကိုပြန်ပြောပါတယ်မင်းကလည်းတွက်လိုက်တာစောစောကပဲအနောက်မှာရှိသေးတယ်အခုသူနဲ့တန်းအောင်မှာယူထားပြီးနေပြီနောက်ပခုံးကိုတစ်ချက်တွတ်ပြီးတော့ပြောလိုက်ပါတယ်တမျက်ခင်ဟာကျွန်တော်ပြောတဲ့စကားရဲ့ဆိုလိုရင်းအဓိပ္ပာယ်ကိုနားလည်သိဖို့မပေါ်ပါကြောင်ပြီးတော့သာကြည့်နေပါတယ်မင်းဒီခန်းထဲမှာပဲနေခဲ့တယ်မသွားပြေးလိုက်မယ်လုံးဝထမလာနေနော်ကအဲ့လိုပြောပြီးတော့မိဖို့ခန်းထဲကထွက်လာခဲ့ပါတယ်ကောင်ဝမ်းမှာလူငယ်ကရက်ပြီးတော့စောင့်နေတော့မှာအစည်းကိုမပါဘူးလူနဲ့တန်ကိုကင်ပြီးတော့စောင့်နေရင်ကစုံတစ်ခုကိုမကျင်းတဲ့တလူလူနဲ့စိတ်ထဲကခက်တိုးတိုးချိန်ဆလိုက်မိပါတယ်စောစောကဖြစ်ဖြစ်ကိုပြန်တွေ့ရင်ကျွန်တော်စိတ်ထဲမှာတနတ်တော့ဖြစ်နေပါတယ်တဲမြခင်ကိုကျွန်တော်သဘောမကျတဲ့ချက်တွေထဲမှာထိုကဲသူပြုမှုတွေလည်းပါပါတယ်တကယ်ဆိုကျွန်တော်ထံကလူနဲ့တန်သွားယူပေးလိုက်ပါဆိုတဲ့စကားကိုမဆိုမချင်းသူ့အနေနဲ့ဘာစီဘာသာသာနေရမှာဖြစ်ပါတယ်အခုတော့ကိုမသိတဲ့တသိယောက်ကြားလေးတယောက်ကလူနဲ့တန်ခဏငါးပါဆိုတဲ့စကားကိုပြောလိုက်ရုံများနဲ့ကျွန်တော်ရဲ့ခွင့်ပြုချက်ကိုပင်မဆောင်ပဲသူကသွားယူပြီးနေပြီဖြစ်ပါတယ်။ယောကျွန်တော်လှမ်းမိတဲ့လူနဲ့တန်တွေကိုလူငယ်ကလှမ်းယူပါတယ်။သို့တော်လည်းကောင်းဟာလူနဲ့တန်တွေကိုရတော့လေအခန်းဆင်းကနေချက်ချင်းထွက်မသွားပါ။တဲမြက်ခင်ဝင်သွားရမိဖို့ကံပတ်ကိုတော့အတိမသာလှမ်းကကြည့်နေပါတယ်။အတင်ရင်လာတဲ့၎င်းရဲ့ပုံစံကြောင့်ကျွန်တော်စိတ်ထဲမှာအလိုမကျဖြစ်သွားပါတယ်။ကျွန်တော်ရဲ့စိတ်ဟာမိဘဘကခြားခါသာယူနေတဲ့ဘူးအားအဖုံးပွင့်လိုက်တဲ့ကဲတော့ပဲဒေါသငွေတွေထောင်ကနေထွက်သွားပါတယ်ပြီးတော့ကျွန်တော်လည်းလူချင်းဝက်ကိုနားမလဲတဲ့၎င်းရဲ့ရိုင်းဆိုင်ပြုတ်မှုကြောင့်အခန်းတကားကိုပိတ်ချဖို့ပြင်လိုက်ပါတယ်ဟဲ့ကောင်သွားတော့လေအင်းလိုချင်တာရပြီမလားအခန်းတကားကိုမပိတ်ဖြစ်ပဲလူငယ်ရဲ့မျက်လုံးတွေကိုတတဲဆိုင်ကြည့်ရင်းနဲ့ပြောလိုက်ပါတယ်အင်းလိုပြောလိုက်တဲ့ကျွန်တော်လေတန်းကလူရာထက်ပုံပြီးတော့တင်းမာနေပါတယ်ဟုတ်ကဲ့ကျေးဇူးပါကိုမကြင်မချမ်းဖြစ်သွားတဲ့ကျွန်တော်ပုံစံကိုရိပ်မိသွားတယ်လို့ထင်ပါတယ်လူငယ်ဟာမျက်စိမျက်နှာပြတ်သွားပါတယ်အဲ့တော့ကြပြကြရနဲ့ပြန်ပြောပါတယ်ကြားတယ်မလို့ဘူးပြင်းတာချက်ချင်းပြန်လာဖို့ပြီဟုတ်ကဲ့သိချပါကိုအဲ့နောက်မှာတော့လူငယ်ကနောက်ကိုအားထုတ်အာဏာပြုံးပြကနည်းနည်းချင်းဆိုင်ခန်းထဲကိုခက်သက်တော့ပြန်ဝင်သွားပါတယ်ထိုလူငယ်နည်းနည်းချင်းဆိုင်ခန်းထဲကိုပြန်ဝင်သွားမှကျွန်တော်လည်းခန်းတကားကိုခပင်းပြင်းဆောင်ပြီးတော့ပိတ်ချလိုက်ပါတယ်သောသောတကားလက်ကင်ပုတ်ကိုကင်ထားတဲ့လက်ကိုတော့ချက်ချင်းလွတ်မပြေသေးပါခက်တင်တင်ညှစ်ပြီးတော့ဆုပ်ကင်ထားလိုက်ပါတယ်ဘဲဆုံနေတာကြောင့်ကျွန်တော်အသားတွေကလည်းတဆက်ဆက်တုံခါနေပါတယ်လက်လိုက်တာကိုဆက်ရဲ့တကားကိုဖြစ်ဖြစ်ပိတ်တာမဟုတ်ဘူးဒါပိတ်တဲ့အဆုံးပါပဲဤဘောကန်တွေမှာရှိတဲ့တဲမြက်ခင်ကလှမ်းပြောပါတယ်တဲမြက်ခင်အတန်ကိုမကြားကျင်အောင်ဆောင်နေလိုက်ပါတယ်အဲ့နောက်မျက်လုံးကိုစုံမိတ်ချပြီးအသက်ကိုဖြည်းဖြည်းချင်းနဲ့ချူချလိုက်ပါတယ်ထိုကဲသို့အသက်ဆူထုတ်နေရင်မှလည်းဒေါသထွက်ပြီးအလိုမကျဖြစ်နေတဲ့စိတ်ကိုအာရုံပြောင်းဖို့အတွက်တစ်ကနေ30ထိအမှတ်စဉ်တွေကိုရေးတွက်ဖို့စ조사လိုက်ပါတယ်။သို့တော်လည်းပဲထိုကဲသို့အမှတ်စဉ်တွေရေးတွက်ဖို့စိတ်ကူးလိုက်ချိန်မှာပဲကျွန်တော်အတွေ့အထဲမှာလူငယ်ရဲ့တောင်မကျိုးတဲ့ပုံစံကဖြတ်ခနဲဝင်လာပါတယ်။တစ်စင်းအာရုံပြောင်းဖို့စ조사လိုက်ပါတယ်။သို့တော်လည်းပဲမရပါ။လူငယ်ရဲ့ပြည်တည်တည်မနဲ့ဘေးကပြောင်းမသွားတဲ့ပြင်ပို့ပြီးတော့ပဲထင်းကနေပေါ်လာပါတယ်။အဲ့ဒီခါမှာကျွန်တော်မှန်ဉဏ်တွေကအလုံးလုံးလာပါတယ်။၎င်းလူငယ်ကိုတနည်းအားဖြင့်မြင်မှုသလိုရှိလာပါတယ်။ဟုတ်ပါတယ်အခုမှသတိထားမိတယ်။၎င်းအားကျွန်တော်ရင်းရင်းနှီးနှီးသိနေပါတယ်။လို့သိနေမှန်တော့မမှတ်မိသေးပါ။ဒါကြောင့်မမှတ်စေဖို့အတွက်တေချာစဉ်းစားကြည့်လိုက်ပါတယ်။ရုပ်တရက်မို့ဗမာဆောင်မှုတွေမှအုံနောက်ကချင်းအစဖော်ထုတ်လို့မရ။သို့တော်တစ်ခါတော့မဟုတ်တိမ်မံမြောင်းဆောင်မြင်မှုသလိုပုံစံမျိုးဖြစ်နေပါတယ်။နဖူးကြောရည်တင်းသည့်ထီမျက်မှောင်ကျုပ်ပြီးစဉ်းစားကြည့်လိုက်ပါတယ်။အစာပိုင်းမှာတော့မထူကြပါ။နောက်ပိုင်းမှာတော့တဖြည်းဖြည်းနဲ့ရုပ်လုံးပေါ်လာပါတယ်။လူငယ်ကိုတဖြည်းဖြည်းနဲ့မှတ်မိလာပါတယ်။ဟုတ်ပါတယ်။ထိုလူငယ်အားကျွန်တော်မှတ်မိလာပါတယ်။သိချပါတယ်။သူဟာထိုလူငယ်ဟာကိုဆန်းရဲ့ဘာရီစိတ်ဆိုနေရလဲနေရင်းထိုင်နေ။ကျွန်တော်လည်းထိုလူငယ်ရဲ့အကြောင်းကိုစဉ်းစားလိုက်ချိန်မှာပဲတဲမြက်ခင်ကမိဖို့ခန်းတွေကထွက်လာကလှမ်းပြောပါတယ်။တဲမြက်ခင်ရဲ့အတန်းကြောင့်ကျွန်တော်ရဲ့အတွေ့အစတွေလည်းရုတ်တရက်ပျောက်ကွယ်သွားပါတယ်။ထိုအတွေ့တွေဆိုအဒီလာရဲ့ရင်မွေးတင်းတင်းတစ်ခုကကျွန်တော်နာဝကိုမထီထီနဲ့လာပြီးတော့စော်ကစားနေပါတယ်။အချစ်ရဲ့တင်ငေတာကိုဖော်ဆောင်တဲ့ဗနီနာနတ်ကိုကျွန်တော်ခုံပြီးနှက်တတ်ပါတယ်။ဒါကြောင့်တဲမြက်ခင်ဟာကျွန်တော်မျက်နှိုးတယ်လို့ဆိုတဲ့ဗနီလာရဲ့နတ်ကိုပဲကျွန်တော်စိတ်ကျင်နဲ့စေဖို့အတွက်အမြဲဆွလေးချီပါတယ်။အခုလည်းဗနီလာရဲ့နတ်တင်းတင်းလေးဟာနောက်ခန္ဓာကိုအရစ်ဆုံးလှမ်းမိုးလာပါတယ်။ဒါကြောင့်မင်းမြတ်နှလုံးချွတ်ချိုက်လိုက်ရာနန်းတို့ကအစုတ်ထဲထိတဖြည်းဖြည်းဝင်လာပါတယ်။
ကိုစံလက်မြခင်ကလှမ်းခေါ်နေခြင်းဖြစ်ပါတယ်ကျွန်တော်လည်းသူ့ကိုလက်မကြည့်ပဲရေမွေးနှံကိုသာအဆုတ်ထဲကိုရောက်အောင်လို့အားရပါးရချူချလိုက်ပါတယ်ထိုချိန်မှာပဲသူကျွန်တော်နာကိုရောက်လာပါတယ်အဲ့နောက်သူဟာတကားဘဘက်ကိုမျက်နှာမူကရက်နေတဲ့ကျွန်တော်ကိုအနောက်ကနေတိုင်းကဖက်လိုက်ရင်းနဲ့ခြေတော့ရတော့မယ်လေအဲ့လိုဆက်ပြောလိုက်ပါတယ်ကျွန်တော်ကသူဘာပြောပြောအင်းမလုံအဲမလုံနဲ့စိတ်စိတ်ငြိမ်နေစေဖြစ်ပါတယ်ကိုစံလက်မြတ်ခင်ကထပ်ခေါ်ပြန်ပါတယ်ကျွန်တော်လည်းပဲပြန်ထူးလိုက်ပါတယ်သို့တော့စိတ်ထဲကပြန်ထူးလိုက်ခြင်းဖြစ်တာမို့လက်မြတ်ခင်တော့ကြားမှာမဟုတ်ပါကိုစံလက်ပြောနေရလေကွာတဲဟုတ်ချင်းအဲ့လိုစကားမပြောဘဲနဲ့မနေပါနဲ့နော်တဲမြတ်ခင်ရဲ့အတန်ကဒုတိယမိငိုတန်တွေရောဆွလာပါတယ်။ထိုကဲ့သို့မျက်ရည်တွေရောဆွနေတဲ့သူ့ရဲ့တန်တွေကြောင့်တဲမြတ်ခင်ဟာကျွန်တော်ကျိမ့်မှန်များစွာတထုံးနေရခြင်းဖြစ်ပါတယ်။စစောကတစ်ချိန်ကြာဆုံးထားခဲ့ပါတယ်။အခုလည်းဒုတိယချိန်ကြာဆုံးရပြန်ပါတော့မယ်။ဟုတ်။တကားလက်ကင်ဘုကိုကင်ထားတဲ့ကျွန်တော်လက်တွေတဖြည်းဖြည်းနဲ့ပြင်ရောက်သွားပါတယ်။ပြန်ပြီးတော့ဆုပ်ကင်ဘုစူးစမ်းကြည့်လိုက်ပါတယ်။သို့တော်လည်းပဲမဖြစ်နိုင်တော့ပါစစောကဖြစ်ခဲ့တဲ့စိတ်လှုပ်ရှားမှုကြောင့်အဖွားပြင်တစ်ခုလုံးနဲ့ချွေးစည်းတွေကဆိုင်းထွက်လာပါတယ်။အဲ့ဒီနောက်မှာတော့တပြင်းတစ်ခုကိုကျွန်တော်မသိမသားနဲ့ကိုချလိုက်ပါတယ်။နောက်တော့ကျွန်တော်ကိုတိုင်းဖက်ထားတဲ့လက်မြခင်လက်တွေကိုအုံမိုးလျက်ပြန်ကင်လိုက်ပြီးကိုမတော့ချင်ဘူး။ကိုနေကောင်းသွားပြီတဲ့။အဲ့လိုခက်တူတူပြောလိုက်မိပါတယ်။လက်မြခင်မိဖကကျွန်တော်ပခုံးပေါ်ကိုလာတင်နေဆန်ရွယ်စားတစ်ချို့ဟာလည်းပားပြင်ကိုမထီတထီနဲ့လာပြီးတော့ထီတယ်။အောင်မင်းလေကံမက်စီမှာစပားနဲ့တင်းတင်းကလည်းနေနဲ့တူမျောပါလာပါတယ်။ဒါကြောင့်မလို့စိတ်ကိုညင်အောင်ထားကြည့်ပါရစေ။ကိုမင်းကိုစိတ်မချဘူးတဲ့။ထပ်ပေါ်လာတဲ့အတန်တွေကတုံကြီးနေပါတယ်။အဆင်မပြေလုံးဝကိုအဆင်မပြေပါ။လက်မြတ်ခင်ရဲ့အလုပ်ကခွင့်ရက်သားရပါတယ်။ဒါကြောင့်မလို့နေမကောင်းတဲ့အစားရက်ပိုင်းတွေမှာတော့ကျွန်တော်နဲ့အတူနေပေးနိုင်ပါတယ်။နောက်ရက်တွေမှာလက်မြတ်ခင်ကကျွန်တော်ကိုထားခဲ့ပြီးအလုပ်ပြန်ဝင်ရပါတယ်။ကျွန်တော်ကပုတ်လိကငွေစွန့်ငွေချေရုံးတစ်ခုမှာချင်းငွေတာဝန်ခံဖြစ်ပါတယ်။သူကကြောင်မြပကြီးကရောင်းချတဲ့ဆိုင်မှာအယောင်စီရေးဖြစ်ပါတယ်။အလုတ်ချင်းကလည်းမတူပါ။ကျွန်တော်လောက်ကပဲရက်မရှိပဲမနက်9နာရီမှညနေ9နာရီထိဖြစ်ပါတယ်။သူ့လောက်ကတော့မနက်7နာရီကနေည7နာရီထိဖြစ်ပါတယ်။ဥပုံနေတရက်သားပိတ်ပါတယ်။ထိုကဲသို့အလုတ်ချင်းမတူရတဲ့ထဲလောက်တော့လောက်ပြချင်းကပါမတူတာမို့သူ့ကိုရမ်းချတဲ့ကျွန်တော်အတွက်တော့သူအိမ်ကားထွက်သွားတဲ့အချိန်ကစပြီးညပိုင်းချိန်ထိပြန်မလာမချင်းဆိုင်အမြဲပူပင်နေရလေရှိပါတယ်။အခုလိုကျမရေမကောင်းတဲ့အချိန်မျိုးမှာပို့ပြီးတော့ဆိုးပါတယ်။လုံးဝကိုနေလို့ထိုင်လို့အဆင်မပြေလာပါ။တဲအလုတ်ကထွက်လိုက်ပါလား။ကိုလုံးနေတယ်ဆားလောက်နေရကိုကိုဆက်ရလေကြီးစရာတွေပြောနေတယ်။ဒီလောက်ကိုပိတ်ကလာနိုင်ငံရေးမတည်ငြိမ်တဲ့ကာလမှာအလုတ်တစ်ခုရဖို့ဆိုတာဘယ်မှမလဲပဲ။ပြတဲ့အလုတ်ကထလိုက်ရင်ငကားမိပါတွေကပြန်ခေါ်မှာပေါ့ကိုရဲ့ဒါတော့ဒါပေါ့ကွာဒါပေါ့မနေပါနဲ့ကိုဆက်ရင်တိုက်ခန်းလာကတော့မှတလာချင်းမင်းနေရလို့ကန်ကောင်းနေမှာပါမန္တလေးလိုမျိုးမှာကြောတခင်းစာရဖို့လွဲတာမဟုတ်ဘူးစားတာကစီစမ်းစားပြုတ်ပြီးစားတဲ့တင်းစားနိုင်ပါတယ်ကဲပါနေလေကောင်းတာမဟုတ်ဘဲနဲ့ခြေတောက်လိုက်နော်ပြီးရင်အဲ့ရတဲ့ကိုဝင်တော့ကျွန်တော်ဘာမှအစမပြောပဲသူတိုက်တဲ့ဆေးတွေကိုတောက်ပြီးတော့အိမ်ရပေါ်မှာတန်ထဲနေလိုက်ပါတယ်။သူဟာဘေးနားမှာလာပြီးတော့အိပ်ပါတယ်။သူဟာချေးသေးတွေနဲ့ဆိုင်နေတဲ့ကျွန်တော်နှစ်ဖူးပြင်ကိုအဝိပပလေးနဲ့တုပ်ပေးနေပါတယ်။အိတ်တော်လေးကိုစမ်း။တဲမြခင်ကကျွန်တော်နှစ်ဖူးကိုခပ်ပွားနိုင်ရင်အိပ်ဖို့ပြောပါတယ်။သူ့အနံပွင့်တစ်ချက်ကြောင့်ကျွန်တော်ရင်ဖို့သွားရပြန်ပါတယ်။ထိုကဲသို့အနံပွင့်တွေကိုကျွန်တော်ထံကအခြားသူတွေလွတ်ယူသွားမှာကိုလည်းအလွန်စိုးရိမ်မိတာအမှန်ပဲဖြစ်ပါတယ်။ကျွန်တော်လည်းမျက်လုံးတွေကိုမိတ်ချလိုက်ပါတယ်။ခဏနေတော့ဆေးချိန်ဆောင်ပဲကျွန်တော်မျက်လုံးတွေကလေးပင်လာပါတယ်။မျက်လုံးတော်မှာဖြူအောင်လေးနဲ့တချို့လက်ခနဲဝင်လာပါတယ်။တင်းမြတ်ခင်ဖုံးသွုံနေခြင်းဖြစ်ပါလိမ့်မယ်။အိပ်ဖို့ပြောမယ်လို့ကြိုးစားလိုက်တော့လေကျွန်တော်မလုံနိုင်တော့ပါ။အမောင်တို့လည်းကိုပြောချသွားတယ်လို့အယားယားကတိတ်ဆိတ်ငြိမ်သက်သွားပါတော့တယ်။အကိုအနေညာကတင်းမြတ်ခင်နဲ့ပြောနေခဲ့တဲ့စကားတွေကိုပြန်လည်ကြားရအောင်ပြီးအတွေ့အထိလုံနေစင်ပါပဲကျွန်တော်အာခေါ်တဲ့တစ်ခုကြောင့်ဘေးကိုလှမ်းကြည့်လိုက်ပါတယ်နည်းနည်းချင်းဆိုင်ခန်းကလူငယ်ဖြစ်နေပါတယ်ဘာကိစ္စရှိလဲတော့လည်းအဲ့လိုမေးလိုက်ပါတယ်အမပြန်လာမှကိုစောင့်နေရလားအောက်ထီစင်းဆောင်လေး
Di mana lid ada ide? Aku kan ni makan musuh. Eh, ramai ni masih mabu. Jangan kau kacau saya pihak ini. Aku yang aku ngaji lagi ide. Lupa kau pas kau mabian biar apa? Kau di sana kau demi lihat dan senang apa? Aku yang aku malay kelingan di sana sokatan ni cakap apa? Nara ngaji kau kesan ni cakap ide. Jadi nyu kesan ini sokatan ni siapa apa? Jangan le. Kalau ye sudah hidup di dalam ego, tiang kau ni jinai lagi apa? Jadi nyu pihak lautan ni kelingan ha. Ada lagi si tarik kalau ye nak semua yang ni dia mesti ego. Ami pemu jodoh dia siapa? Tu ami dia ko baru pergi mana? Kalau dia ko jinai, jangan dia lagi mesti pihak apa? Apa le? Jadi nyu ni mesti ego ha, mungkin tu betul ni apa? Aku mahu dia jadi nak lagi apa? Siapa si dia kalau dia ko, kalau dia ko pergi yang ni mesti pergi ni. Nak semua mesti ego pemu ye. Jadi nyu ko baru jodoh ni apa? Jadi nyu seni nak siapa lo? Mesti ego yo, mungkin tu pemu ni ke apa? Lalu di sini mesti di kejumpaan ini apa? Kalau di sokongan ini aku cipir. Tidak ada di sini kalau si jamnya kedu, cakap tak apa? Si di sini lusa lah apa? Lepas si kau sokongan di kalau di Hongdo be, si tua lah apa? Tak soyi. Kalau di sini lagi jangan ada masuk dekat mah. Sangat lima dan kau pilih kuga, bukan itu boleh apa? Sangat dan jangan sokongan ini kalau di sini kenanya tak apa? Aina kalau dia sokongan ni dia ni aku pihbi. Sangat rezeki ada kahwin dengan dia tua baru. Sangat mantu kau jono lanjut lagi baru. Enak jangan kahwin lengan berpihak baru. Kau lengan kau mina ma. Tukar kalau kau nampak lagi sekarang kau pihak mina amma jalan lagi baru. Ani mungkin kau na. Di kau ngah belok tini dah le. Kau dia malu dua ni kau cakap kata baru. Kau dia. Ani mungkin kau na kau. Ani dia ni ngah maju lagi kau ah. Sekarang masa mibe ni di sini ada masih bu. Dah so. Lalu dia dua minit dia dua jam, juga tubuh tua baru. Naga naik ke jalan mi baru. Nasi naik le, thone bihun baru. Macam ini dua mabe, tempe kipian lapa ramai. Sangat lalai nalar kau dan itu. Nenek cinta yang kemar lungen ya sangat mahu terhadar lelaki aku. Lelaki cinta lelaki mi lagi baru le. Thong sura dan itu. Ame. Ini aku umur cinta mabe, ni yang aku bihun lalai jono lalai jauh. Tapi aku dia jodoh dia lepas tahu pun ya baru. Nenek orang dana, jangan aku lanjut ni baru. Pak, macam mana lekuk sen? Tapi aku ngan nama nenek saya ni baru. Tapi aku milai dia sekarang, jangan aku cuma sayang dia. Aku di sini terbiar, lekuk mian lagi baru. Kalau dah lelu ada, di sini malu. Tapi aku ngan jangan aku lekuk lanjut lagi baru. Lo, aku mesti ni. Jangan aku asal macam mana nenek yang lagi baru. Ayo, yang ni ini mah, demi aku ingin sahaja lagi baru. No, ane sahaja lagi dah caw. Demi aku le, demi aku kerja tua baru. Tiap malam ni jangan pun muncul. Dulu ane ada nak bung ya baru. Besar ahang dah ni jadi dia sibuk, mesti ni baru. Biasa, ane kau ni mana, belum betul ni ale. Mana lupa biar aku ni. Ada yang sangat mahu jodoh tua le. Biar aku sangat nasi itu dulu ni. Jadi nasib yang lain. Di kau ngah minggu lalu leh ini ni ya. Minggu apa sih leh hati ni cale. Tapi aku ye enaku jono show tua lagi pare. Enau sebab ni aku sangat ye ni milai pare. Tapi naga naji muzak semua tua pare. Pekang leh. Pekang ngah lalu ya malai. Lepas terlalu susah ni no. Lo, apa sih ni? Nale. Tapi aku ngah leh pihon pare. Minggu apa mana? Aku melalui lalu nanti aku mesti hara. Aku berkhaya kau ni, mesti duduk di mana lagi? Di lalu lebur lecak mesti ada mah. Ini yang terdebo. Baru, aku orang mana kamu nak banyak ni langsung hari ni. Ani kamu na, ni belu di kau tidak boleh kui mah ye. Ni mian ni aku sen. Cai ni apa biasa ni? Jangan aku biar mila aku belai baru. Nalap belai ni ni, lo, asli orang lo. Tapi aku ngah sebenarnya aku suka dia lagi, lo bebo pion ni baru. Jangan aku leh cecah lo bebo dia ba. Orang tak tahu kenapa sangat suka dia baru. Biro mang ngah aku sangat lo biro, lo bebo dia baru. Ngah orang ni cene, kui kong. Tapi aku leh ni yang aku leh kongkan lagi, cuma sahaja aku baru. Jangan tu aku mesti bebo ni, mian aku leh baru. Tama, ni aku tama. Aku baru mang ngah leh ni mesti bu.
တမျက်ခင်ကအဲ့လိုပြန်ပြောပြီးသူလဲထားတဲ့စလင်းမဲအိတ်ကိုချက်ခါကျွန်တော်ကိုပြန်ရိုက်ပါတယ်အမေတတိတွေရှိနေတယ်ပေါ့ဟုတ်လားသန်းနေငါပဲတက်နိုင်မလားငါကပဲကျွန်တော်ကပြောရင်သူ့ရဲ့ရချက်တွေကိုမျက်နှာကိုမထီအောင်လို့လက်နဲ့ကားထားလိုက်တယ်အဲ့နောက်ဆောင်းကန်လိုက်ပါတယ်အားပါလာတဲ့ကံကြကြောင့်ပဲတမျက်ခင်တယောက်ဒုတိယချိန်ကျမ်းမြေပေါ်ကိုလဲချသွားပါတယ်အဆိုင်တည်းတည်းထီသွားရကနေလုံးဝမထနိုင်တော့ပါ။ကျမ်းမကိုပက်လက်လှဲပြီးတော့ဘိုက်ကိုဖိထားကငိုနေပါတယ်။ကျွန်တော်လည်းသူ့မျက်နှာအနီးအုပ်စိုးတူထောက်ထိုင်ချလိုက်ပါတယ်။အဲ့နောက်သူ့ပစက်နှစ်ဖက်ကိုလည်းဖိညှိလိုက်ပါတယ်။ငါ့ဟိုတော့မှပြန်ရိုက်တယ်ပေါ့။ငါကဆက်ချီလက်စီထိုးလိုက်ရ။အဲ့လိုပြောရင်မှလည်းကျန်လန်းတစ်ဖက်နဲ့လည်းမျက်နှာကိုထိုးဖို့ပြင်လိုက်ပါတယ်။တော်တော်လည်းပဲမထိုးဖြစ်ခဲ့ပါကဲအောင်သာရွေပြီးတော့ကျိတ်လိုက်ချင်းဖြစ်ပါတယ်အထိုးချိန်ပါပဲငါကျင်လုံးလာကြောင်းလို့ထင်ပါတယ်တင်းမြက်ခင်တန်းကနေညီးတဲ့တစ်ချက်ထွက်ပေါ်လာပါတယ်နားလေပေါ့ဟုတ်လားအဲ့ဒါဆိုရင်ဝန်ခံစမ်းနေနေအဲ့ဒီကောင်ကဘာတွေလဲမသိဘူးတင်းမြက်ခင်ကဝူဝဝနဲ့အော်ရင်နဲ့ပြန်ပြောပါတယ်အဲ့လိုပြောရင်းမှလည်းသူ့ရဲ့ပရိုးတွေကိုဖိညက်ထားတဲ့ကျွန်တော်ရဲ့လက်တွေကိုအတွင်းဆဲကုတ်ပြီးတော့ဖေးစားဖို့စူးစမ်းပြန်ပါတယ်။ရှင်များတဲ့သူ့လက်သေးတွေကြောင့်ကျွန်တော်ရဲ့လက်နှစ်ဖက်စလုံးလေးအစင်းရတွေကထင်ကနေဖြစ်သွားပါတယ်။ဖိုနီယာတွေကလည်းသွေးတွေကစက္ကန့်ပိုင်းလောက်ဆိတ်ထွက်လာပါတယ်။ဆက်ပြင်းပြင်းဖြစ်သွားတာမို့လူကဒေါသတွေပိုထွက်လာပါတယ်။တကူလုံးလည်းစိတ်ကနေဖြစ်လာပါတယ်။ကျွန်တော်ရဲ့စိတ်တွေလည်းထိမရတော့ပါ။မဆောင်ကိုဖိညစ်ထားတဲ့လက်ကိုလွှတ်ချပြီးလက်နှစ်ဖက်စလုံးနဲ့တဲမြက်ခင်ရဲ့လေပင်အားညှစ်ထဲလိုက်ပါတယ်။တဲမြက်ခင်တန်းကနေဆဲတန်တို့ကပျောက်သွားပါတယ်။သို့တော်လည်းသူဟာကျွန်တော်ရဲ့မျက်နှာကိုအမိတမီလှန်ကဆွဲကုတ်နေတော့မှ။လုံးဆက်မှာအကောင်မရဲ့။ငါ့ကိုရမှာတယောက်ပြီးတယောက်နဲ့ဖောက်ပြန်တယ်။အခုဒီကောင်လည်းနေကောင်မဟုတ်လား။ဟမ်။ပြောလေ။နေကောင်မဟုတ်လားလို့။ဒီကောင်ငါမြင်မှုတဲ့လို့တွေးနေတာချပြီ။သေချာတယ်။ဒီကောင်ကနေရဲ့ကောင်။သေဟိုးသေချာတယ်။သေစမ်း။ညသေစမ်းနော်လက်တွေကိုပို့ပြီးတော့အာဆိုင်ညှစ်လိုက်ပါတယ်။တင်းမြက်ခင်မျက်နှာကပြာနှမ်းလာပါတယ်။နှလုံးထောင်စုံကမျက်ရည်တွေလည်းကျလာပါတယ်။ငိုတရားငိုစမ်းလက်ကားခွေးမှာကြင်ကြင်သီးခံပေးထားတာခဏခဏဆော်ကားဖို့မဟုတ်ဘူး။ကျွန်တော်ကပြောရင်လည်းအန်ကိုတင်းတင်းကျိတ်လိုက်ပါတယ်။ထိုချိန်မှာပဲမိကပြတ်သွားပါတယ်။အိုက်ခန်းတွင်းမှာလည်းပေါင်မဲသွားပါတယ်။နော်လက်တွေကပို့ပြီးတော့တန်မာလာပါတယ်။အနောက်ကနေလူတူတယောက်ကတိုက်တွန်းနေသလိုအားပေးနေသလိုစိတ်မျိုးလဲခံစားလာရပါတယ်။ဆောင်းဦးရသည်ဖြစ်သည့်တိုင်းဇောကျွေးတွေကတင်းတင်းစီးကြလာပါတယ်။အစာပိုင်းမှာကျွန်တော်ကိုပြန်ကုတ်ဖက်နေတယ်။တဲမြက်ခင်ရဲ့လက်တွေဟာအချိန်ကြာလာတာနဲ့အမျှအားပြော့လာပုံရပါတယ်။နောက်စားမှုကိုလည်းတိတ်မတွေးရပါ။နောက်တော့တဖြည်းဖြည်းငြိမ်သက်သွားပြီးတဲမြင့်ဘော်ကိုပြုတ်ချသွားပါတယ်။အဲ့ဒီနောက်မှာတော့အရရဟာပုံမှန်တိုင်းပြန်ဖြစ်သွားပါတယ်။စောစောကပြသွားတဲ့မိဟာမိနစ်ပိုင်းတွေမှာပဲသူမဟုတ်တယ်လို့နဲ့ပြန်လာပါတယ်။လက်ခဲအောက်ကကလင်းငယ်တွေရဲ့အဟစ်တန်တွေကိုလည်းကြားလိုက်ရပါတယ်။ကလင်းငယ်တွေနဲ့အတူကျွန်တော်လည်းပဲအတန်ကိုအဟစ်လိုက်ပါတယ်။မုန်းတယ်။ရဲ့ဆက်ကိုမုန်းတယ်။ဇင်မက်ထဲကနေထိုးပြရလောက်တဲ့အထိနာကြီးဆက်တွေများခဲ့ဒီမှာဒုနယ်တွေဖြစ်ပါတယ်။ဖြစ်နိုင်ရင်သူ့ကိုဆွပစ်ပြီးအဝေးကိုထွက်ခွာသွားခြင်းစိတ်တွေကပေါ်လာခဲ့ပါတယ်။သို့တော်လည်းပဲမရပါတန်ရောစင်ကျိုးကရေးသီးကြောင်ပေါ်မှာဖြစ်နေပါတယ်။အပြောလေသလားဖြတ်ဖို့လဲခက်ခဲလွန်းနေပါတယ်။အခုလည်းပဲရက်ဆက်တွေတဲဟာကို့ဘော်ကူမှာဒီလိုလုံးရက်တယ်။တန်ကင်းပေါ်မှာငြိမ်သက်နေတဲ့တဲမြက်ခင်ကိုကြည့်ပြီးခတ်တူတူနဲ့ပြောလိုက်ပါတယ်။ထို့သောပြောရင်းမှလည်းတဲမြက်ခင်ရဲ့မျက်နှာကိုသေချာချာစိုက်ကြည့်လိုက်မိပါတယ်။တဲမြက်ခင်ရဲ့မျက်နှာဟာရင်းရင်စီကြောင်ကြီးတစ်ခုထင်ကနေပေါ်နေပါတယ်။ငုံနေတော့လေးတဲ့ရဲ့ကိုတောင်းမှန်နေရပဲတဲမြက်ခင်ရဲ့ပါပြပေါ်ကမျက်ရည်စီချောင်းလေးကိုပုတ်သက်ဖယ်စားပေးရင်းမှပြောလိုက်ပါတယ်တဲမြက်ခင်ထံကမိသီးတုတ်ပြန်မှုမျိုးမှမရှိတော့ပါသူကျွန်တော်ကိုစိတ်ကောက်နေချင်လားအဲ့လိုတွေ့ပြီးတော့စိတ်ထဲမှာလုံးဝနေလို့မကောင်းယူကြုံမရဖြစ်ရပြန်ပါတယ်အဲ့နောက်ကျန်းကင်းဘော်ကိုလဲကျနေတဲ့တဲမြက်ခင်ကိုပွေ့ချလိုက်ပါတယ်ပြီးရင်တော့အချိန်ကြာကြာနဲ့ဖတ်ထားလိုက်ပါတယ်အိုင်ဝမ်ကကြာလာချိန်မှာသူ့ကိုပွေထားတဲ့ကျွန်တော်လက်တွေဟာလည်းညောင်းလာပါတယ်။ထိုများမကဆက်ကြီးငင်းနဲ့ငိုထားတာကြောင့်လူကလည်းမောလာပါတယ်။ပင်လဲပင်ပန်းလာပါတယ်။
จริงเอาได้เช่าเลยปูลาบาร์เลยแต่เพียงเพียงเนี่ยนักข่าวหน่วยเช่าเกิดลาบาร์เลยจริงอ่ะตลอดเลยพี่ลาบาร์เลยขนาดนั้นเด้กูยิ่งต้องไล่ออกไหมเว้ยที่ถ่ายเต็มยังเขียนข้างหน้ากูบอกไปอ๋อจะมีบอกกูตายยาเป็นชาลาปีรอมีบอกกันบอกกูเช่าลาเขยเลยเด้มีบอกกันกูยาวด่าเนี่ยจะเกิดที่ถ่ายได้ก็ยิ่งพูดกูทบีรอมาตายเลยเด้เอ๊ะสักสักยี่สิบกว่าเอ๊ะเจ้าเนี่ยกูชอบกันเส้นอะไร ใส่ด้วยเดี๋ยวเราหนีบ้านด้านหลังนี้เดี๋ยวมาหามีดีฮาเลยเจ้าเนี่ยที่เดินลายลุดเทมาเลยเจ้าก็ได้มีการยิงตัวไปเลยสักการ์ไม่ขนาดได้เอเจ้ามูดาพี่ไปเลยแต่เจ้าสุดลูกไปเจ้าไม่ได้มาด้านหลังนี้เดี๋ยวมีฮะถ้าจะต้องยันลับพี่มาเลยดูการยิงยิงเดี๋ยวไว้ลับไปเลยแต่เจ้าสุดยาเล็กขึ้นลับไปเลยปีโตเจ้าก็ยิงปุ๊กกันท่าเรือเลยฮะแต่เมื่อเจ้าย้ายตั้งขนาดใหญ่เลยตัวเองจะได้วาดกองกองแต่เงินเดี๋ยวลูกไปได้สักสักดว
ไอ้หลบย้อนในยีเน่สามีย้อนในนอบาใช่เท่มาเลยบางกูอารมณ์จะไม่ติดพี่ในบาร์เลยแต่กูก็สนใจอะไรอย่างเดียวแค่สามมือมือแสดงพี่บอลลาบาร์เลยใช่กูเลยเบ้ได้ไหนจงเที่ยงจีบาร์เลยก็ต่อเลยเบ้ลงว่าไม่ยาวะโทรแกตัวเที่ยงมาใช่กับปู่พี่เราลุ้นใจเชนลาบาร์เลยอ๋อเห็นกูอยู่ในเด็กใช่กูช่วยในบีบางละสายยี่บุกูกูกำบังกูกูอายาไปยาเปล่าช้าเลยไม่บาร์เลย เอ๊ะสันนี่เรื่องยูริฮะแค่นาโกบะโกจะห้องดูซีเซนลาบาร์เลยอังโกดินเนจิบีเจ็บบุเรงาเย่มาโกมาเชนเปปี้รอลังชานีไลบาร์เลยแค่นาโกอันนั้นยูริก็เชื่อชูตาบาร์เลยแต่ยูริเล่พยังเงินทาราบาร์เลยโทเซมาเบ้กูซันโนริยาเล่อาจารย์คุกาจะนอนนาริโกคัดดูดูเวลาบาร์เลยจ้าบุเนจ้าอาจารย์มาโลเอ้าเต็มบีเยลโลเน่กูเพื่อจีไลมีบาร์เลยแต่น้อยเชื่อใจมา ไม่มาเดียวยันนี่บาร์เลยพี่เราโทรไม่มาก็จะน้องกบยงพี่เราจีนี่บาร์เลยโทรไม่มามาเราอาช้าถึงมาเข้าบ้าอาจจะทำมาการเชียร์ได้เต็มยากเข็มที่นี่บาร์เลยเต้ไม่ไม่มาเต้บุ๋นเหรอเชื่อมาเย็นนี่ได้เต็มยากเข็มกูมีนายยาระโมนอนเลยไปยูดีแอร์ออตตาบาร์เลยอาจารย์มาเราจะเซ็นเบย์ไม่ไล่มีบาร์เลยเต็มยากเข็มก็กางเงียบยาบาร์เลยไม่ไม่พี่ไหนนะ นอนเลยไปแล้วว่าไม่ยอมมาถ้าจะมาลูกค้างกูขายยังยิ่งจะไม่บอกกูงูจีไล่มีบาร์เลยอากูงูจีไล่เนี่ยจะนอนแทงอ่ะไปเป็นชาติเดินจะไปมีตาตาทับบอลลาบาร์เลยต่อไปดีเหรอไอ้หน้าวันถ้าอายาเปียวยินเนี่ยข้าจะโดนเนี่ยยิ่งไล่มีบาร์เลยเอาบาร์เลยสักครั้งมาจะนอนกูไล่เลยเป็นยังตาแค่เด็ดเต็มยากเกินเดียวเดบิทมีรอมาอากูจะเจ็บสุดลูกเบ ยันท่าลาลามาปีรอใช้ปูตาบาร์เลยอากูตูทุนยาการในโรงว่ามันท่าไหนเนาะบ้าแต่ไม่บอกมาอากูเลยเลี้ยจ้าเลี้ยซีนีบาร์เลยพี่รอดูเลยจะน้องกูมีรถอยู่ตาเน่ใช้ซีนีบาร์เลยเต้ยี่ช่วงแค่ไหนก็ทักแค่รอเอ๊ะป้าเม่อดวยยี่ยี่ช่วงเรามามีมีอัตตาดีมาวิ่งเนี่ยเนี่ยจะท้าพงยาบาร์เลยยี่ช่วงแค่ด้วยยี่ช่วงนี้เนี่ยแต่ไม่คิดจะเชื่อสุดแต่งกูจะมาดูการตีพี่เอาเวลาบาร์เลย ถ้าจะเอาเต็มยากเข่งกูแล้วไม่รับย้อนไหลไปเลยเต็มยากเข่งอาบยามาทุบบ่าตัวต่อเลยเว้แต่เชียนนี่แต่แต่กูตาจานียาไปนี่เบาอาเต้โอรีน่าลาบิโดอาลูซังนี่ยาเลยมาโยนตาบุบิเซียงอุ้มไปเลยเต็มยากเข่งกูซังนี่ยามาเว้กูกูพยายามไม่รับย้อนไหลไปเลยเดี๋ยวเดี๋ยวมาลูเซียนาลุมยาบ่าของอะไรทุบตัวไปเลยที่จะไปดีท่าไม่ได้คุชิไปเลยน่าขนาดที่ไม่ได้เด็ดเชียนพี่ไป ไม่ได้ขาดเราพิจารณามาเข้าบ่าแต่คู่คู่ก็ด้วยมีได้โทรด้วยในดูเยอะบ่าตัวบีสั่งเราอย่าแม่เรากลุ่มเราไหนเนาะบ่าอากูเลยจีเราต้องอย่ามาที่เนี่ยดีได้ไอ้ยากระทะใจมาเบ้ด้วยเราในบ่าเลยพี่รอยี่ช่วงแค่ไหนมายี่ช่วงนี้เลยแต่ไม่อยากเข่งกูเลยรีแล้วเราสั่งในมีบ่าเลยเกี่ยวส่วนไม่หาติดเชื้อตัวใดเชื้อสั่งในดูเหตุแต่เสียงมือเด็กกูก็มาตากูและเสียไปเสียมาเอเลี้ยงอุซานเน่เราในเลยยาบ่าเลยอากูรอไอ้เราไม่เข้าบ่า ยี่ช่วงแค่นั้นก็งี้จีบีชุดตอนเต็มยากเกินทั้งหลายกูยี่มาเก้าในชามาเบ้เอ๊ะปากแข็งก็สั่งหนีมีวะเลยเต็มยากเห็นได้ยี่ช่วงแค่นั้นก็ทั้งหลายบีน้องกูด้วยยี่ปู่กูปู่ล้วนเนี่ยลบย้อมมาพี่ป่าเลยได้ไหนบุรีน้องใส่กูก็ตัวเนี่ยไปแต่ยี่ปู่กูปู่ไล่ยามาพี่ป่าเลยชิดากูเตียฮะกูพี่กูกูยันด้วยปีรอแต่ว่าจ้าตายี่ไล่ไม่ยิ้มพี่ป่าเลย
အဲ့ဒီချိန်မှာပဲအကန်းထဲမှာထားထားတဲ့ဖုန်းတံကညီလာပါတယ်။ကျွန်တော်ရဲ့ဖုန်းတံမဟုတ်ပါ။တဲမြတ်ခင်ရဲ့ဖုန်းလာနေခြင်းဖြစ်ပါတယ်။တဲ၊ဘယ်ဖုန်းလာနေလဲ။ကိုသွားယူလိုက်မယ်။ရေချိုးကန်းထဲမှာရှိနေတဲ့တဲမြတ်ခင်ကိုအော်ပြောပြီးဖုန်းချီရာကိုခြောက်သွားလိုက်ပါတယ်။အဲ့နောက်သူဖုန်းကိုယူပြီးတော့ခေါ်သူကိုကြည့်လိုက်တော့နံပါတ်စိမ်တစ်ခုဖြစ်နေပါတယ်။ကိုမသိတဲ့နံပါတ်မျိုးရေချိုးကန်းထဲမှာရှိနေတဲ့တဲမြတ်ခင်ကိုပေးဖို့ယူလာခဲ့ပါတယ်။ဟုတ်ကဲ့တော့ယူလာရင်ကနေနံပါတ်ကိုပြန်ကြည့်လိုက်မိပါတယ်။ဒါကြောင့်ဆက်မသွားသေးပဲဒေတာဆိုင်ကြည့်လိုက်ပါတယ်။ဒီပုံစံတိုင်းဆိုဒီနေ့ပေါ်တူဂီဖလာရဖို့တည်ကြတယ်ပို့ရရ။ဘရာဇီးကရေပန်းစားတော့မဟုတ်လားဟာ။ဘရာဇီးပဲရမှာ။ဒီမှာဥဆောင်နေလူစင်းကဒီနေ့ကပဖလာမှာအင်အားတောင်းဆုံးပဲ။ဖုန်းနံပါတ်ကိုကျွန်တော်ကြည့်နေရင်ပါပဲ။နည်းနည်းချင်းဆိုင်ခံမှာတားဖနေအောင်ဘလုံးဝဲချောင်းကိုညှင်းခုန်တန်နေကြားလိုက်ရပါတယ်။သောကပဲသူတို့သားပါကြောင့်အရေးပြက်ခဲ့ရတာမို့လူကမလန်ပဲနေဖြစ်နေပါတယ်အခုလည်းပဲဆက်ပြီးတော့စကားများနေကြပါတယ်အယူတွေအလိုက်မသိတဲ့သူသားပါကြောင့်ကျွန်တော်ဆက်ပြက်လက်ပြက်နဲ့ညီးလိုက်ပါတယ်အဲ့လိုညီးရင်မှလည်းဖုန်းနံပါတ်ကိုပြန်ဆိုင်ကြည့်လိုက်ပါတယ်ဟာဖုန်းကိုကြည့်ရင်လည်းလူကပြန်ကနေဖြစ်သွားပါတယ်တတော်ဖြစ်ပြခဲ့တဲ့အချိန်တွေကိုရုပ်တရက်ပြန်သတိရလိုက်မိခြင်းကြောင့်ဖြစ်ပါတယ်တခြားတော့မဟုတ်ပါတခြားတော့မဟုတ်ပါတကယ်ဆိုအဲ့ညာကထထချင်းအချိန်မှာပဲတဲမြက်ခင်ဖုန်းကိုပြောနေသည်အားကျွန်တော်မြင်ခဲ့လိုက်ပါတယ်ထိုကဲ့သို့ကျွန်တော်မြင်သွားတာကြောင့်တဲမြက်ခင်ကရေချိုးကန်းထဲကိုဝင်ပြေးသွားပါတယ်အဲကြောင့်သူပြန်ထလာမယ့်အချိန်ကိုကျွန်တော်မိဖို့ကန်းထဲကစောင့်နေခြင်းဖြစ်ပါတယ်အခုချိန်ထိသူရေချိုးကန်းထဲကထွက်မလာသေးပါတိုးတော်လည်းပဲသူဖုန်းကအဲကန်းထဲမှာရှိနေတာမို့ကျွန်တော်ကိုယ်တိုင်ပဲသွားယူလာရပါတယ်အမေဆိုတဲမြခင်ရဲ့ဖုန်းဟာသူနဲ့တူရေချိုးခန်းထဲမှာရှိနေရမည်မဟုတ်ပါလား။ဒါဆိုကျွန်တော်ရုပ်တရက်စွန့်အားသွားပါတယ်။တဲမြခင်ရှိရာရေချိုးခန်းကိုလည်းတန်းကြည့်လိုက်ပါတယ်။ရေချိုးခန်းကစစောကလိုမဟုတ်တဲမြခင်ရဲ့တခြင်းဆိုတန်ကိုလည်းမကြားရ။ရေကြတန်ကိုလည်းမကြားရပဲစိတ်စိတ်လျက်ရှိနေပါတယ်။တဲအကဲတွင်းကိုဖုံးယူသွားနေတဲ့ချိန်တဲမြခင်ကထွက်ပြေးသွားခြင်းလား။တဲမင်းပြလို့မလုပ်ဘူးနော်။စောရင်စိန်နဲ့ရေချိုးကန်းစီရဘက်ကိုပြေးလာခဲ့လိုက်ပါတယ်။ဘုံဆိုပြီးတော့ရေချိုးကန်းကအတင်းဆောင်ကန်ပြီးဖွင့်ကြည့်လိုက်ပါတယ်။အထဲမှာလည်းဘသူမှမရှိပါ။တဲ၊မင်းအခုဘာမှလဲ။ကျွန်တော်လည်းပဲအော်ခေါ်လိုက်ပါတယ်။တဲမြခင်ထံကနေတုတ်ပြန်တယ်မကြရပါ။ထိုကဲသူမကြရလေ။ကျွန်တော်စိတ်ထဲမှာတဲမြခင်အတွက်ပို့ပြီးတော့စောရင်စိန်တွေများလေဖြစ်ပေါ်လာပါတယ်။တဲ၊မင်းဘာမှပုံနေရလဲ။သောကရေချိုးခန်းထဲမှာရှင်းစုံနေတာကိုကြားတယ်နော်။ဖတ်အခုထွက်ခဲ။ကျွန်တော်ရေချိုးခန်းနေရတဲ့ခြောက်လည်းနဲ့ဆန်းရင်။អော်ပြောလိုက်ပါတယ်။ထိုမြောက်မကပဲရေခဲထဲကိုកောင်းកောင်းကြည့်ကអော်လိုက်ပါသေးတယ်။ထိုချိန်မှာပဲဝរវ៉ាတန်တစ်ခုကနားထဲကိုဝင်လာပါတယ်။တဲမြက်ခင်အတန်မှချက်ချင်းသိလိုက်ပါတယ်။အတန်ကရေချိုးခန်းထဲကမဟုတ်တော့ပဲအိတ်ခန်းထဲကထွက်လာခြင်းဖြစ်ပါတယ်။ကျွန်တော်အိတ်ခန်းထဲကိုပြန်ပြီးတော့ပြေးလာခဲ့ပါတယ်။အခန်းကလည်းတိတ်ဆိတ်လျက်ရှိနေပါတယ်။အခန်းတွင်းမှာတသက်ဆနေရောင်ကြီးချိုးကဖြာကျလျက်ရှိပါတယ်။တဲကိုလာနေပြီလေ။မင်းထွက်ခဲ့တော့မနှောက်ရဘူးတဲရဲ့။အဲ့လိုပြောရင်းနဲ့အခန်းထဲမှာမွေးနောက်ကရှားလိုက်ပါတယ်။သူနဲ့ကျွန်တော်အိတ်ခဲတဲ့ကတင်အဝတ်ပီရိုတွေနဲ့ခေါင်းအောက်တွေကိုပါမချန်ထား။နေရာတိုင်းကိုလှန်လောကရှားလိုက်ပါတယ်။သို့တော်လည်းပဲမတွေ့ရပါ။ဒါပေမဲ့ကျွန်တော်လက်မချော်သေးပဲနဲ့ဆက်ပြီးတော့ခြာနေပါတယ်ဒီလိုနဲ့ခေါင်းရင်းမှာတိန်းထားတဲ့စာအုပ်ပေါ်ထဲကစာအုပ်တချို့ကိုယူပြီးတော့တွေ့ရချင်းလှန်ကြည့်ပါတယ်တဲမြက်ခင်စာအုပ်ထဲကိုဝင်မုန်းနေခြင်းဖြစ်မယ်လို့လည်းတန်ပြဝင်လာမိပါတယ်ဒါကြောင့်မလို့မတွေ့တွေ့အောင်လို့ထပ်ခြာပါတယ်အဲ့လိုခြာနေချိန်မှာစာအုပ်ပေါ်ထဲကစာအုပ်တချို့ကလက်ထဲကနေလွတ်ထွက်သွားပြီးကျမ်းမေပေါ်ကိုပြုတ်ချသွားပါတယ်ကျွန်တော်လည်းပြန်ပြီးတော့ကောက်ဖို့ပြင်လိုက်ပါတယ်ဟင်အဲ့လိုကောက်ယူဖို့ပြင်ဆင်လိုက်ချိန်မှာပဲစာအုပ်တော့ဟာကျွန်တော်အာယုံကိုဖန်ဆာသွားခဲ့ပါတယ်ဟုတ်ပါတယ်အဲ့စာအုပ်ကအခြားစာအုပ်မဟုတ်ပါတဲမြက်ခင်နဲ့ကျွန်တော်ဒီတိုက်ခံကိုပြောင်းလာတဲ့လကစတင်ဝယ်ယူခဲ့တယ်ရေခဲတစ်တာကတ်တလောက်စာအုပ်လေးပါဟာဟုတ်တယ်တဲဟာရေခဲတစ်တာထဲမှာကျွန်တော်ကတ်တလောက်စာအုပ်လေးကိုတွေ့မှာဝမ်းသာသွားပါတယ်ချက်ချင်းဆိုသလိုပဲဤဘောကံဘက်ကိုပြန်ပြေးခဲ့ပါတယ်ဒီဘောကန်တွေကိုရောက်တာနဲ့အခန်းထောင်ကိုသွားပြီးတော့ရေခဲတက်တာကိုချက်ချင်းဆွဲဖွင့်လိုက်ပါတယ်
Dee, don't they have a day? Go ah, let have you dabby, madam. You tell my shinny loo, no dee. Dee, may go let her, come be a budilla, no? Go back on it, no matter. May trouble no one, Melapuno. Go young like Pema, dee ah. Ha ha! No lay, I have by ya, or hey, you more in eh. You get the tadagago, come in me a baser like barry. Hello, baser like the die. So I lay a bone and sugar, a candy old hanging it, hala barry. The packing out the pie and you call the nigger, will be not jail on lavare. Do not be only as a garden nicole, then on us on deal like me barry. For long way down nickel dying honey, a bone and yard down will be also need up your marry. Life you do got a gong did a queer bone and pitch up your worry. Pay you do got him a hotel. The deep bone and pitch up your worry. Throw the garden go chattel, then all the bottle than it don't like me barry. Say to him, honey. Laganga down the low. You been in it, said he like barry. Jose Mabe, the same long thing than he did. Tommy does yet, is he my tangani? And then ah, was only the minute you think any yarano. The massing of your own blue way. Hey, Kenny, I come ali. And when Tamil da, little daughter, Annaby. Who gone libe? When I tell I lonely that really. I love your light language and all Jala Yabare. The bamias are bay long, can I allude him are. She gave only Kevy Gunny Day. Mingley and Yola are. She gave the dad drink honey. He does a young yerry. I can't do it. Oh, you're going to martini to delay. You see Ketayabare. Any bean to look aloha. You must send a yazo mutti are too long, Kennedy can go. Say when the sun is, let's see like Jabare. Oh, Bare. Throw along yerry them are. Tolu them will go too long to her. A dying my dear who came at Haka Jabare. The girl told me a day can her. I said, Leave it, good mother, see there. Mingle the opinion be all. But Alice said, was that the dupe barry? Nammy a yinga, Mammy me a sano. How barry? And I'm a bony nigger, Namiba. A pimaro, go sano cobari. It does a young amula yassi and make on go. As all labels and wasn't had a mingle girl. Also send a pimpy in a putty tea like barry. To her Lubon Le Mamma Sello, collating on Nedabom Yaba. We are leading a Pimuta. Yet I see her touching the Boba Dabon Yabare. Sorry, Cosa, but they look coming Yaba. I love your inne, but call this a go, don't lie by Rore. Okay, was she? Selenly got all the Yadime, we saw no Tawabi. Selenly got disappeared to Gado, the map you baby barre. I said, Bedu Alone. 我是你的票，怎么找不到？